အားလုံးပဲမင်္ဂလာပါဒီနေ့ဗီဒီယိုမှာတော့ Binance ကနေ KB ဆက်ပေး Wavepay နဲ့ Binance ကတစ်ဆင့်ငွေထုတ်နည်းကိုအခုလိုမျိုးသိချင်ကြတဲ့ညီကိုမောင်နှမတွေအတွက်တစ်ဆင့်ချင်းစီပြောပြပေးသွားမှာဖြစ်ပါတယ်ပထမဆုံး Binance application ကိုဖွင့်လိုက်တာနဲ့အခုလိုမျိုးမြင်တွေ့ရမှာဖြစ်ပါတယ် Binance application မှာ Binance Lite နဲ့ Binance Pro ဆိုပြီးတော့ version 2မျိုးရှိပါတယ်အခုမြင်တွေ့နေရတာကတော့ Binance Lite version မှာဒီ Lite version မှာဆိုရင်ရှေ့ဆုံးကဒေါ်လာဈေးတွေပြတဲ့ home page ရဲ့အလယ်က crypto တစ်ခုနဲ့တစ်ခုပြောင်းလဲလုပ်လို့ရတဲ့အဝါရောင်မြားလေးရဲ့နောက်ဆုံးကကိုယ့်ရဲ့ပတ်စံအိတ်ရဲ့ဒီ၃မျိုးပဲပါပါတယ်အဲ့တော့ကြောင့်ဒီ Lite version ကအခုမှ Binance စသုံးမဲ့သူတွေအတွက်ပိုပြီးဆင်ပြေပါတယ်ဒါပေမဲ့ Binance ကနေမြန်မာငွေပြန်ထုတ်ဖို့ဆိုရင်တော့ Binance Pro တွေက P2P နည်းကိုသုံးရမှာဖြစ်ပါတယ်အဲ့ဒါကြောင့် Binance Pro version ကိုချိန်ဖို့အတွက်အပေါ်တော့ကလူပုံလေးကိုနှိပ်ပြီးကိုယ့်ရဲ့ profile နဲ့ဝင်လိုက်ပါကိုယ့်ရဲ့ profile နဲ့ရောက်ပြီဆိုရင်ဒီနေရာမှာအခုလိုမျိုးအစိမ်းရောင်လေးနဲ့ intermediate verify ဖြစ်ထားဖို့လိုပါတယ်ဒီ intermediate verify လုပ်ထားမှာ P2P နည်းကိုသုံးပြီးငွေထုတ်လို့ရမှာပါဒီ intermediate verify ဖြစ်ဖို့ KYC တင်နည်းကိုတော့ဒီဗီဒီယိုထဲမှာဝင်ကြည့်နိုင်ပါတယ်ခင်ဗျာအခုလို intermediate verify လည်းဖြစ်ပြီးဆိုရင် Binance Lite Pay ကအဝါရောင်ခလုံးလေးကိုပေးပြီးတော့ Binance Pro ထဲဝင်ရမှာဖြစ်ပါတယ်ဒါဆိုရင်ရှုပ်ရှက်ခက်နေတဲ့ Binance Pro ထဲရောက်သွားပါပြီပထမဆုံးကျွန်တော်တို့ရဲ့ပိုင်ဆိုင်မှုတွေပြတဲ့ညာဘက်အောက်တော့က wallet ထဲကိုဝင်လိုက်ပါပြီးတော့အပေါ်က spot tag ကိုနှိပ်ပေးပါကျွန်တော်တို့ဘယ် crypto ကိုဘယ်လောက်ဖိုးပိုင်ဆိုင်လဲဆိုတာဒီ spot tag ထဲမှာပြပေးတာဖြစ်ပါတယ်ဒီမှာဆိုရင် USDT က6 coin ပိုင်ဆိုင်ပါတယ် Bitcoin အနေနဲ့ကတော့$5ကျော်ဖို့ပိုင်ဆိုင်ပြီး BNB coin မှာတော့0.001396 coin ပိုင်ဆိုင်ပါတယ်ဒီနေ့ဗီဒီယိုမှာတော့ဒီ USDT 6 coin ကိုရောင်းပြသွားမှာဖြစ်ပါတယ် Binance မှာ coin ရောင်းတော့မယ်ဆိုရင်ပထမဆုံးကိုရောင်းချင်တဲ့ coin နဲ့အရေးအတွက်ကို spot wallet ကနေ P2P တွေကိုအရင်လွှဲထည့်လိုက်ရပါတယ်အဲဒါကြောင့်ဒီနေရာက transfer ကိုနှိပ်ပေးပါ from နေရာမှာ spot wallet ဖြစ်ပြီးတူနေရာမှာအခုလို funny ဖြစ်နေရင်ပြန်ပြင်စရာမလိုပါဘူးတကယ်လို့အခုလိုမဖြစ်နေဘူးဆိုရင်အဲ့အပေါ်ကိုထောက်ပြီးတော့ပြင်ပေးရပါမယ်အောက်က BTC နေရာမှာကိုရောင်းမဲ့ coin ကိုရွေးပေးရပါမယ်ကျွန်တော်က USDT ရောင်းမှာမို့လို့ USDT ကိုရွေးလိုက်ပါမယ်ကိုရောင်းမဲ့ crypto ကိုရွေးပြီးတော့ပြီဆိုရင်ကိုရောင်းချင်တဲ့ပမာဏကိုအောက်ကအမောက်နေရာမှာရိုက်ထည့်ပေးရပါမယ်ကိုမှရှိသမျှအကုန်လုံးရောင်းမှာဆိုရင်တော့ဒီဘေးက maximum ကိုနှိပ်လိုက်ပါအားလုံးထည့်ပြီးတော့လို့အောက်က confirm transfer နှိပ်လိုက်တာနဲ့ USDT 6 coin က P2P ထဲရောက်သွားပါပြီတေးကြအောင်လို့အပေါ်က P2P tab ထဲတော့ကြည့်လိုက်ပါ P2P ထဲမှာဆိုရင် USDT $6 ပမာဏရောက်နေပါပြီဒါဆိုရင်ဒီ USDT ကိုရောင်းဖို့အတွက် home tab ထဲက P2P trading နဲ့ကိုဝင်လိုက်ပါမယ် Binance မှာဒီ P2P trading ကရောင်းသူနဲ့ဝယ်သူတိုက်ရိုက်အယောင်းဝယ်လုပ်နိုင်တဲ့နေရာတစ်ခုပါ online ကနေအယောင်းဝယ်လုပ်တာချင်းအတူတူ social media တွေပေါ်မှာအယောင်းဝယ်လုပ်တာတဲ့ဆိုင် Binance မှာလုပ်တာကပိုပြီးစိတ်ချရပါတယ်။ဘာဖြစ်လို့လဲဆိုတော့ဥပမာကျွန်တော်ကသူ့စီက USDT 9000မို့ဝယ်လိုက်တယ်ကျွန်တော်ဘက်ကနေသူ့ကို KB ဆက်ပေးနဲ့ငွေပေးချေလိုက်တယ်ဒါပေမဲ့သူ့ဘက်ကသတ်မှတ်ထားတဲ့အချိန်တွင်အဲ့ USDT ကိုမလွှဲပေးဘူးဆိုရင်ကျွန်တော်ဘက်ကငွေပေးချေတဲ့ဘောင်ချာကိုပြပြီးတော့ approve တင်လို့ရပါတယ်အဲ့ဒီကကျွန်တော်တို့ဘက်ကငွေပေးချေတာမှန်ကန်ခဲ့တယ်ဆိုရင် Binance ကသူ့ရဲ့ account ထဲက USDT ကိုယူပြီးကျွန်တော်တို့ account ထဲကိုထည့်ပေးပါတယ်ပြီးတော့သူ့ကိုဘန်တာမျိုး warning ပေးတာမျိုးလည်းလုပ်မှာဖြစ်ပါတယ်အဲ့ဒါကြောင့် social media တက်ဆိုင် Binance မှာအယောင်းဝယ်လုပ်တာကပိုပြီးစိတ်ချရတာပါဒီ
P2P trading ထဲမှာအယောင်းဝယ်နှစ်ခုလုံးလုံးနိုင်တာမို့လို့အပေါ်ဆုံးမှာ buy sell နှစ်ခုရှိပါတယ်အခုဗီဒီယိုမှာတော့ရောင်းပြီးတော့ပတ်စံထုံးမှာဖြစ်တဲ့အတွက် sell ကိုရွေးပေးရပါမယ်ဒီ sell တဲ့အောက်မှာဆိုရင်မြန်မာကျပ်နဲ့ရောင်းနိုင်တဲ့ crypto 5 မျိုးရှိပါတယ် USDT BTC BUSD BNB နဲ့ ETH တွေပါအဲ့ဒီ5မျိုးတွေကကျွန်တော်က USDT ရောင်းမှဖြစ်တဲ့အတွက် USDT ကိုရွေးလိုက်ပါမယ်ဒါဆိုရင်ဒီ USDT ကိုဈေးမျိုးမျိုးပေးပြီးတော့ဝယ်တဲ့သူတွေကိုအောက်မှာအခုလိုမြင်ရမှာဖြစ်ပါတယ်ဒီလိုမျိုးထင်သာမြင်သာရှိအောင်ကနန်းအကြီးနဲ့ပြထားတဲ့ဟာတွေက USDT တစ်ကွိုင်ကိုသူတို့ပေးဝယ်မယ်ဈေးပါအပေါ်ဆုံးကလူနာမှာဆိုရင် USDT တစ်ကွိုင်ကို2052ကျပ်ပေးပါတယ်အောက်ကကန်ဒီမှာဆိုရင်တော့2051ကျပ်ပဲပေးပါတယ်ဒီရောင်းတဲ့နေရာမှာကဈေးပိုများလေကျွန်တော်တို့ပတ်စံပူရလေပါပဲဈေးနှုန်းရဲ့အောက်က crypto အမောက်ကတော့သူ့မှာရှိတဲ့ USDT အရေးအတွက်ပါနောက်ထပ် limit မှာပြထားတာကတော့သူ့စီမှာအနည်းဆုံးရောင်းရမယ့်ပမာဏနဲ့အများဆုံးရောင်းနိုင်တဲ့ပမာဏပါအပေါ်ဆုံးကလူနာမှာဆိုရင်အနည်းဆုံး2သိန်းမိုးပြည့်မှရောင်းလို့ရမှာဖြစ်ပြီးအောက်ကကန်ဒီမှာဆိုရင်တော့အနည်းဆုံး1000မိုးပြည့်တာနဲ့ရောင်းလို့ရပါတယ်ရောင်းတဲ့အခါသူတို့ဘက်ကဘယ်ဟာနဲ့ငွေချေမလဲဆိုတာကိုဒီအောက်မှာကြည့်လို့ရပါတယ်အပေါ်ကလူနာမှာဆိုရင် KBZ တစ်မျိုးနဲ့ပဲငွေပေးချေမှာဖြစ်ပြီးအောက်ကကန်ဒီမှာဆိုရင်တော့ KBZ ကို bank transfer ကိုရပါတယ်ကိုက Wavepay နဲ့ပဲလူချင်တာဆိုရင် Wave money နဲ့ပေးမဲ့သူကိုအောက်မှာဆက်ချကြည့်လိုက်ပါဒီမှာဆိုရင် Wavepay ပါပါတယ်ဒါပေမဲ့ Mr. So က1850ပဲပေးမှာဖြစ်ပါတယ်ဈေးတော့ပေးတာနည်းပေမဲ့ကိုစင်ပြေမယ်ဆိုရင်ဘယ်သူနဲ့မဆိုရောင်းလို့ရပါတယ်ဒီရောင်းတဲ့နေရာမှာနောက်တစ်ခုကြည့်လို့ရတာက trade ပါဒီဘေးက trade မှာသူဘလောက်အယောင်းဝယ်လုပ်ထားပြီးပြီလဲဆိုတာကိုပြပေးပါတယ်ကျွန်တော်က USDT 6 ဒေါ်လာဘူးရောင်းမှမို့လို့2သိန်းမပြည့်တဲ့အတွက်အပေါ်ဆုံးကတယောက်စီမှာရောင်းလို့မရပါဘူးအဲ့ဒါကြောင့်အောက်ကကန်ဒီစီမှာရောင်းပါမယ်ကိုရောင်းမဲ့သူကိုရွေးပြီးသွားပြီဆိုရင်သူ့ဘေးက sell ကလုတ်ကိုနှိပ်ပေးပါဒါဆိုရင်ဒီပေါ်မှာ buy fire နဲ့ buy crypto ဆိုပြီး2မျိုးတွေ့ရပါလိမ့်မယ် buy fire မှာကကိုရောင်းချင်တဲ့မြန်မာငွေကိုထည့်ပေးရမှာဖြစ်ပြီး buy crypto မှာတော့ကိုရောင်းချင်တဲ့ crypto အမောက်ကိုထည့်ပေးရမှာပါကျွန်တော်က USDT အနေနဲ့6กว่าရောင်းမှာဖြစ်တာမို့လို့ buy crypto ကိုရွေးပြီးအောက်မှာ6လို့ရိုက်ထည့်လိုက်ပါမယ်ဒီပေါ်မှာဆိုရင်သူ့စီမှာအနည်းဆုံးရောင်းရမယ့် USDT ပမာဏနဲ့အများဆုံးရောင်းရမယ့် USDT ပမာဏကိုပြပေးပါတယ်အနည်းဆုံးက 4.87 USDT ပါကျွန်တော်က6 USDT ရောင်းမှာဆိုတော့ရောင်းလို့ရပါတယ်အခုလိုကိုရောင်းမဲ့ crypto အမောက်ကိုထည့်ပြီးသွားရင်ကိုပြန်ရမယ့်မြန်မာငွေကိုဒီအောက်မှာပြပေးပါတယ်ဒီ6 USDT အတွက်ကျွန်တော်ရမယ့်ငွေက12306ကျပ်ပါဒီပတ်စံကိုလက်ခံရရှိဖို့အတွက်ကျွန်တော်တို့ရဲ့ KBZ Pay ဒါမှမဟုတ် Wavepay အကောင့်ကိုဒီနေရာမှာထည့်ပေးရပါမယ်ကျွန်တော်ရောင်းမဲ့သူကန်ဒီက KBZ Pay နဲ့ bank transfer ပဲလက်ခံတာမို့လို့အဲ့နှစ်ခုပဲဒီမှာမြင်ရတာဖြစ်ပါတယ်တကယ်လို့ Wavepay ပါပါတယ်ဆိုရင်ဒီနေရာမှာ @Wavepay ဆိုပြီးပါပါလိမ့်မယ်KBZ Pay အကောင့်ထဲမှာဆိုရင် @KBZ Pay ကိုနှိပ်ပါဒါဆိုရင်ဒီဖုန်းနေရာမှာကိုယ့်ရဲ့ KBZ Pay အကောင့်ဖွင့်ထားတဲ့ဖုန်းနံပါတ်ကိုထည့်ပြီး confirm နှိပ်ပေးပါ security အတွက်စံကုတ်ကိုနှိပ်လိုက်တာနဲ့ကိုယ့်ရဲ့ဖုန်းထဲကိုကနန်း6လုံးပို့ပေးပါလိမ့်မယ်အဲဒီကုတ်6လုံးကိုရိုက်ထည့်လိုက်တာနဲ့ Binance မှာ KBZ Pay ချိတ်ပြီးပြီဖြစ်ပါတယ်အခုချိတ်လိုက်တဲ့ KBZ Pay ကိုနှိပ်လိုက်တာနဲ့ဒီနေရာမှာအခုလိုမျိုး KBZ Pay နဲ့ဖုန်းနံပါတ်ကိုမြင်ရမှာဖြစ်ပါတယ်Wavepay နဲ့ဆိုရင်လည်းအခုလိုနီးတိုင်းလုပ်ရမှာဖြစ်ပါတယ်အခုလိုကိုရောင်းချင်တဲ့အမောက်ကိုဝေလက်ခံမဲ့အကောင့်ကိုထည့်ပြီးတော့ပြီဆိုရင်အောက်က sell with 0 free ကိုနှိပ်ပေးပါဒီစင်ကိုရောက်ပြီဆိုရင်ဝယ်သူဘက်ကမိနစ်30အတွင်းပတ်စံလွှဲပေးရမှာဖြစ်ပါတယ်ပ
ပတ်စံလွှဲတဲ့နေရာမှာပိုပြီးတည်ကြတော့အောင်ဒီအပေါ်တော့ကချက်ခလုတ်ကိုနှိပ်ပြီးဝယ်သူနဲ့ဓာတ်ရိုက်စကားပြောလို့ရပါတယ်။သူကမင်္ဂလာပါ wish band လို့ပြောပါတယ်။အဲဒါကြောင့်ကျွန်တော်တို့က KBZ ပြီးကိုယ့်ရဲ့ဖုန်းနံပါတ်နဲ့အကောင့်နံပါတ်ကိုထည့်ပြီးပို့ပေးလိုက်ပါ။ဒါဆိုရင်ဝယ်သူဘက်ကကျွန်တော်တို့ရရှိမဲ့12306ချက်ကို KBZ ပေးတဲ့ထည့်ပေးပါလိမ့်မယ်။အခုလို့ကျွန်တော်တို့ KBZ ပေးတဲ့ပတ်စံဝင်လာပြီဆိုရင် Binance တဲ့ပြန်သွားပြီးတော့ confirm receipt ကိုနှိပ်ရမှာပါဒီအောက်ဆုံးက confirm receipt ကိုနှိပ်လိုက်တာနဲ့အခုလို box လေးတက်လာရင် I confirm ပေးနာကအမှန်ကြီးလေးချစ်ပြီး confirm ထပ်နှိပ်ပေးပါပြီးတော့ရင် security အတွက်စမ်းကုတ်ကိုအရင်နှိပ်ပြီးရလာတဲ့ကုတ်ချောင်းလုံးကို Binance မှာပြန်ထည့်လိုက်တာနဲ့အယောင်းဝယ်လို့တာအောင်မြင်သွားကြောင်းအခုလိုအစိမ်းအောင်လေးနဲ့ပြပါလိမ့်မယ်